ိုင်းရင်းသားရင်းနဲ့ပြည်တွင်းငြိမ်းချမ်းရေးစစ်မှန်တဲ့ဒီမိုကရေစီဖက်ဒရယ်ပြည်အောင်စုဖြစ်ထွန်းစေမယ်ဖွဲ့စည်းပုံအခြေခံဥပဒေပေါ်ပေါက်ရေးနဲ့ရေရှည်တည်တံ့ခိုင်မြဲမဲ့လုံခြုံဖွံ့ဖြိုးတိုးတက်ရေးဆိုတဲ့အချက်တွေနဲ့ရွေးကောက်ပွဲကြေညာစာရန်ကိုဒီချုပ်ပါတီကဒီနေ့မှကြေညာလိုက်ပါတယ်ဒီချုပ်ကထုတ်ပြန်တဲ့ရွေးကောက်ပွဲကြေညာစာရင်းရဲ့ဥပဒေပြူရေးခန်းနာမှာဒီမိုကရေစီအသွင်ကူးပြောင်းရေးကာလနဲ့စီလျော်စေဖို့တည်ဆဲဥပဒေတွေကိုပြင်ဆင်တာပယ်ဖျက်တာအစ်ပြဌာနတွေပြုလုပ်မယ်လို့ဖော်ပြထားပါတယ်။အုပ်ချုပ်ရေးခန်းနာမှာတော့စွမ်းရည်ပြေဝပြီးအဂတိကင်းတဲ့အစိုးရတရက်ဖွဲ့စည်းနိုင်မှုအပါအဝင်အချက်ခုနှစ်ချက်ထည့်သွင်းထားပြီးတရားစီရင်ရေးခန်းနာမှာတော့တရားမျှတပြီးဗလိုက်မှုကင်းတဲ့တရားစီရင်ရေးစနစ်ကိုထူထောင်ဆောင်ရွက်မယ်လို့ကြေညာပါတယ်။တိုင်းရင်းသားများရေးနဲ့ပြည်တွင်းငြိမ်းချမ်းရေးကဏ္ဍမှာတိုင်းရင်းသားလူမျိုးတွေရဲ့ခွင့်ရေးတွေကိုကာကွယ်ဆောင်ရှောက်မယ်ဆိုတဲ့အချက်ကိုအဓိကထည့်သွင်းထားပါတယ်။ဒါအပြင်နိုင်ငံသားရေး၊ကာကွယ်ရေးနဲ့လုံခြုံရေး၊စီးပွားရေး၊စိုက်ပျိုးမွေးမြူရေး၊ပညာရေး၊ကျန်းမာရေးနဲ့အားကစား၊သင်ရန်စာတမ်းနဲ့သဘာဝပတ်ဝန်းကျင်ထိမ့်သိမ်းရေး၊လျှက်စစ်နဲ့စွမ်းရည်၊ပို့ဆောင်ရေး၊ဆက်သွယ်ရေး၊တောင်သူလယ်သမား၊အလုပ်သမား၊အမျိုးသမီးလူငယ်နဲ့ပတ်သက်တဲ့အချက်တွေကိုလည်းရွေးကောက်ပွဲကြေညာစာထဲမှာထည့်သွင်းထားပါတယ်။ဒီကြိုရဲ့ရွေးကောက်ပွဲကြေညာစာထဲမှာဖော်ပြထားတဲ့ကာကွယ်ရေးနဲ့လုံခြုံရေးကဏ္ဍမှာတက်မတော်ရဲ့အဓိကတာဝန်အဖြစ်နိုင်ငံနဲ့နိုင်ငံသူနိုင်ငံသားတွေကိုကာကွယ်ဖို့ပြည်သူတွေယုံကြည်အားကိုးတဲ့တက်မတော်ဖြစ်ဖို့တက်မတော်ကဒီမိုကရေစီစံနှုန်းစံထားတွေနဲ့ညီပြည်သူကရွေးချယ်တင်မြှောက်ထားတဲ့အစိုးရရဲ့မူဝါဒအပေါ်မှာယက်တည်ဖို့စည်ရေးစွမ်းရည်ထက်မြက်ပြီးဤပညာပိုင်းဆိုင်ရာတိုးတက်ခင်မီတဲ့တက်မတော်ဖြစ်ဖို့ပြည်သူတွေချစ်ခင်အားကိုးတဲ့ရဲတပ်ဖွဲ့ဖြစ်ဖို့စတာတွေကိုလည်းထည့်သွင်းကြေညာပါတယ်။နိုဝင်ဘာမှာကျင်းပမယ့်ရွေးကောက်ပွဲမှာလည်းဒီချုပ်ကိုပြည်သူလူထုကတက်ခဲနဲ့ထောက်ခံမဲပေးကြဖို့အထူးလိုအပ်တယ်လို့လည်းကြေညာစာထဲမှာပါရှိပါတယ်။ပြည်သူသားလျှင်အဓိကဖြစ်တာကြောင့်လာမယ့်ရွေးကောက်ပွဲမှာပြည်သူတွေနဲ့အမျိုးသားဒီမိုကရေစီအဖွဲ့ချုပ်တို့ရဲ့အောင်နိုင်ရေးအတွက်ပြည်သူတွေကပြည့်ပြည့်တသားပူးပေါင်းပါဝင်ကြဖို့ကိုလည်းဒီချုပ်ပါတီဥက္ကဋ္ဌဒေါအောင်ဆန်းစုကြည်ကမေတ္တာရက်ခံထားပါတယ်။